Skynet Education Channel ကိုတည်ရှိအားပေးနေကြတဲ့မိဘပြည်သူညီကောင်မောင်မများနဲ့ចောင်းသားចောင်းသူများအားလုံးပဲမင်္ဂလာပါရှင်။အောင်မြင်မှုបានနိုင်ကိုရှောင်လှမ်းနေတဲ့ចောင်းသားចောင်းသူများနဲ့လုပ်ငန်းခွင်မှာရှိနေတဲ့လူငယ်များအတွက်ရည်ရွယ်ပြီးတော့ဘဝအောင်မြင်မှုအတွက်အခြေခံလိုအပ်ချက်များဆိုတဲ့စီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါရှင်။ဒီစီစဉ်မှာ SmartGrow Company စဥက္ကဋ္ဌဆိုင်းဆရာဦးကျော်ကျော်လိုင်ကဘဝအောင်မြင်မှုအတွက်လိုအပ်တဲ့အခြေခံအချက်အလက်တွေကိုဆွေးနွေးပြောကြားပေးသွားမှာပဲဖြစ်ပါရှင်။ ဟုတ်ကဲ့ပါဆရာဒီကနေ့ဒီတစ်ပတ်မှာပေါ့เนาะဆရာဘလို့အကြောင်းအရာအောင်မြင်ခြင်းအတွက်အထောက်အကူပြုနိုင်လဲဆိုတာကိုပြောကြားပေးသွားအောင်ပါလဲရှင့်တမီးဆရာတို့ပြောခဲ့တယ်ပေါ့เนาะအချက်လက်တွေလည်းတော်တော်များနေပါတယ်เนาะအခြေခံအချက်လက်တွေတော်တော်များနေပါပြီအဲ့ဒီမှာလဲမေးစရာလေးတစ်ခုရှိပါတယ်เนาะအဲ့ဒီထဲကဘယ်အချက်ကအရေးကြီးဆုံးလဲလို့မေးရင်တော့ဟုတ်ကဲ့ဆရာဆရာဖြေရပါလိမ့်မယ်
ွယ်အထောက်ကူပြုလေပါပဲဒီလိုပြောချင်ပါတယ်เนาะအဲ့တော့ဒါပြင်အကုန်လုံးပေါင်းဖို့လိုသလားလို့ဆိုတော့အကုန်လုံးပေါင်းဖို့တော့လည်းမလိုပါဘူးဟုတ်ကဲ့เนาะအကုန်လုံးပေါင်းနိုင်ရင်ကောင်းတာပေါ့ညာလေကောင်းလေပဲဟုတ်ကဲ့ဆရာသို့တော်လည်းပဲဒီထက်ကတော်တော်များများကိုပြည့်အောင်လုပ်သင့်တယ်ဒီနေ့ပြောချင်တာကတော့ဘာအကြောင်းပြောချင်လဲဆိုရင်ဒီဇာဝနာညံရွှင်တာပေါ့เนาะဟုတ်လားရည်စရာလေးတွေပြောတတ်တာတော့တမီးလည်းတမီးသမိတ်ဆွေတငယ်ချင်းတွေမှာကြုံမှုမှာပါနော်တငယ်ချင်းတွေမှာရည်စရာပြောတဲ့တငယ်ချင်းကိုလူတွေကဘာဖြစ်ကြလဲပူခင်ကြရဲ့ဆရာပူခင်ကြရဲချစ်ကြရဲဟဲ့လားသူနဲ့ဆိုရင်ရည်စရာလေးတွေပြောတော့ပျော်ကြရဲဟုတ်ကဲ့ဆရာအဲ့ဒီရည်စရာလေးတွေပြောတတ်တာဇဝနာရွှင်နေဇဝနာညံရွှင်နေဆိုတာလည်းအောင်မြင်မှုကိုထောက်ကူပြုပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့ဒါဆိုရင်ဆရာတမီးနဲ့မေးစရာရှိသွားပြီဒီဟာတညံရွှင်ခြင်းอ่ะဗောနော်အောင်မြင်ခြင်းကိုဘယ်လောက်ထိအထောက်ကိုပြုနိုင်လဲပြီးတော့ဆရာဒီဟာတညံရွှင်ပြီဆိုတာ ਨੇ လူတစ်ယောက်ကအောင်မြင်တဲ့လူဖြစ်နိုင်သွားပြီလားအဲ့ဒါလေးကိုပြောပြပေးပါအောင်ဆရာအဲပထမမိကုန်းဗောနော်ဟုတ်ကဲ့ဆရာဒီဇဝနညံရွှင်တာဘယ်လောက်အောင်မြင်ခြင်းကိုအထောက်ကိုပြုလဲဟုတ်ကဲ့ဆိုတော့ဇဝနညံရွှင်နေဆိုတာဟာလားဇဝနညံရွှင်တဲ့လူဟာဟာတာကိုသူကသဘောကျတယ်လို့ဖြစ်ရလိမ့်မယ်ဟုတ်ကဲ့ဆရာဟာတာကိုသဘောကျတယ်လို့ဖြစ်တဲ့အတွက်ကြောင့်သူဒီအဲ့ဒီဟာတာတွေနဲ့ပတ်သက်တဲ့စာတွေကိုဖတ်လိမ့်မယ်ဟာတာနဲ့ပတ်သက်တဲ့ရည်စရာတွေကိုသူကြည့်လိမ့်မယ်အဲ့လိုကြည့်တဲ့ကြောင့် तू ကအမြဲပျော်ရွှင်နေတဲ့လူဖြစ်လိမ့်မယ်မဟုတ်ဘူးလားအဲ့တော့ပျော်ရွှင်နေတဲ့လူဟာအောင်မြင်မှုအတွက်တော့အထောက်အကူပေးတာပဲဟုတ်ကဲ့နော်ဒါရှင်းရှင်းလေးပျော်တဲ့လူနဲ့စိတ်ညစ်တဲ့လူဘယ်သူကအောင်မြင်နိုင်မလဲပျော်တဲ့လူကအောင်မြင်နိုင်တာဗောဒါသိကြတယ်နောက်တစ်ချက်ဒီလိုရည်စရာလေးကိုဖိုင်ရင်းနဲ့လဲ तू ကသူ့ခေါင်းထဲမှာတွေးစရာလေးကို तू ရနိုင်မယ်ဟုတ်ကဲ့နော်အဲ့ကြောင့်ဒီရည်စရာလေးတွေကိုပြောတဲ့ဆွဲတဲ့အတွက်ကြောင့်လဲသူကလူကြည့်လူကြီးများလိမ့်မယ်ဟုတ်ကဲ့ဆရာเนาะဒါလည်းမဟုတ်သေးဘူးဥပမာចောင်းသားចောင်းသူဆိုရင်လည်းငငယ်စင်ခါမှာစကယ်လူပဲတွေလောက်ရလိမ့်မယ်ဟုတ်ကဲ့เนาะငငယ်စင်ခါမှာကိုယ့်ရဲ့အသက်ကြီးရဲ့မိဘတွေဆရာတွေကိုပြောရလိမ့်မယ်အဲ့လိုပြောတဲ့အခါမှာလည်းရည်စရာလေးတွေနဲ့သူကပြောတတ်တယ်ဆိုတတ်တယ်လို့ဆိုရင်ဟဲ့လားသူ့ရဲ့အပြောဆိုတွေကပိုးအောင်မြင်လာမှာပေါ့ဟုတ်ကဲ့ဆရာရောက်လို့ဇမနာညာရှင်တာတစ်ခုတည်းနဲ့တော့အောင်မြင်မှုမရနိုင်ဘူးဟုတ်ကဲ့ဆရာเนาะသို့သော်ဇမနာညာရှင်ရင်းဒီအောင်မြင်မှုအများကြီးထောက်ကူပြုပါတယ်။ဟုတ်ကဲ့။တော့သူ့နေရာနဲ့သူအသုံးချရရင်ပေါ့နော်။ဟုတ်ကဲ့ဆရာ။ဒီနေရာမှာနမူနာပြောပြရမယ်ဆိုရင် American သမ္မတကြီး Ronald Reagan ပေါ့။ဟုတ်ကဲ့။ Ronald Reagan ဟာအင်တာမစကားပြောကောင်းပါတယ်။တော်တချင်တော့ရုပ်ရှင်မင်းသားလည်းဖြစ်ခဲ့ဘူးတဲ့။ဟုတ်ကဲ့။စကားပြောကောင်းလဲလူကြည့်လူရင်းသူအရန်များတယ်။ဇဝနာရွှေအောင်လည်းသူကအရန်ပြောနိုင်တယ်။တခါတော့ Ronald Reagan တရက်ပစ်ခံရပါတယ်။ဟုတ်ကဲ့။နော်လှုပ်ကြံခံရတာပေါ့။ဟုတ်ကဲ့ဆရာ။လှုပ်ကြံခံရတဲ့အခါမှာသူ့ကိုတခါလဲအားလုံးကပေါ့နော်။ဒီတနပ်ပြတဲ့ဒံယာနဲ့သူ့ကိုစေကုသဖို့တဲ့စေုံကိုခေါ်သွားပါတယ်အဲ့တော့တမရလည်းဖြစ်နေတယ်ဆိုတော့အလုံးကတစ်ခါပြာခတ်နေတာပေါ့သမီးကဟုတ်ကဲ့ဆရာသူ့ကိုခွဲခန်းနဲ့သွန်းလိုက်တဲ့အခါမှာဟာတစ်ခါလေဘေးကဆောင်နေလဲအကုန်ပြာခတ်နေကြတယ်ပြာခတ်နေတော့သူကစဉ်းစားလိုက်တော့ဩဒီလူတွေပြာငါ့အတွက်ပြာခတ်နေတယ်သူတို့စိတ်ငြိမ်သွားလေငါ့အတွက်အကျိုးရှိနေသွားတယ်သတိထားပြီးလို့ဖြစ်မှာပေါ့နော်အဲ့တော့တမရကြီးကဘာပြောလဲနေပေါင်းနေပေါင်းခွဲမခွဲစိတ်ခင်တစ်ခုတော့မေးပြစီမင်းတို့ကဘယ်ပါတီရလဲငါပါတီရဟုတ်ရလားလို့မေးတယ်အဲ့တော့ဆရာဝန်တွေအားလုံးကညီကြရတာပေါ့နော်ဘာကြောင့်လဲဆိုတော့ဒီလောက်ခွဲစိတ်ကိုအသေးစားတနက်မှန်နေတဲ့အချိန်မှာတော့မှသမရာကြီးကမေးလိုက်သေးတယ်ဘာကြောင့်လဲဆိုတော့သူ့ပါတီရမဟုတ်တဲ့လူတွေခွဲရင်သူစိတ်မချအောင်ပေါ့နော်အဲ့ဒီသဘောမျိုးနဲ့သူကညီစရာလေးပြောလိုက်သေးတယ်တဲ့နောက်တော့ညီစရာပြောတတ်တဲ့ခေါင်းဆောင်တွေလူကြည့်လူကြီးများပါတယ်နောက်တော့ဆရာအနေနဲ့ကတော့ငယ်စဉ်ကတည်းကနော်ညီစရာလေးတွေဖတ်ပါဟာသာဝတ္ထုတွေဖတ်ပါညီစရာလေးတွေကိုကြားတဲ့အခါကြားရင်လေမသားတာပါဟုတ်ကဲ့ဆရာသူ့နေရာနဲ့သူအချက်ကြကြဒီဇာလေးတို့ပြန်သုံးချမယ်လို့ဆိုရင်เนาะအောင်မြင်မှုအများကြီးအထောက်အကူဆရာတို့ပြုပါတယ်ဟုတ်ကဲ့ဆရာဒီသမရာကြီးပြင်ပေါ့เนาะနောက်ထပ်ဟာတညံရှိပြီးတော့အောင်မြင်ကြောကြားနေလူလို့ဆရာတာကပြောပြပေးပါအောင်ရှင့်
ဟာဗာညာရှိကြရီရတော့ဗောလေဟိုလူကြီးတွေတော်တော်များများကတော့သူနေရာနဲ့သူဟာဗာညာလေးတွေပြောလဲကြပါတယ်เนาะဆရာမြမုနာတစ်ခုပြောမယ်ဆိုရင်လဲဆရာတို့ဗောနော်စလမ်ဂျာမှာဆရာចောင်းသွားတက်တဲ့အခါကျတော့ဒီဆရာတို့ရဲ့ဒီစလမ်ဂျာမန်နေဂျာကြီးတယောက်ဗောနော်သူကတော်တော်လဲတော်ပါတယ်เนาะသူနာမည်ကအဲဒီပုံမြေပတ်စံလို့ခေါ်ပါတယ်တော်နာတော်တော်ပါတယ်အဲចောင်းကိုရောက်လာတဲ့အခါမှာ သူကနေပြီးတော့ဒီဆရာတို့တင်နန်းသားတွေအောင်လဲတွေ့ကြတယ်တွေ့ပြီးတင်နန်းသားတွေအခက်အခဲတွေကိုမေးတာပေါ့လေအဲ့တော့သူကလည်းဖြေပေးနေတဲ့တင်နန်းသားတော့ကဘာထပြောလဲလို့ပြောလို့ရှိရင်သူတဲ့ practical လုပ်တဲ့အချိန်မှာတဲ့ပစ္စည်းကပြတ်သွားတယ်တဲ့ဟုတ်ကဲ့အဲ့ကြောင့်သူ practical လုပ်ခွင့်မရလိုက်ဘူးတဲ့အဲ့ကြောင့်မို့သူအဲ့ practical အမှတ်ကိုသူမရဘူးတဲ့အဲ့ဒါသူမတရားဘူးတဲ့တကယ်ဆိုရင်တဲ့ဟာလာ သူပစ္စည်းပြတ်သွားရင်နော်ပစ္စည်းတစ်ခုနဲ့သူ့လုပ်ခွင့်ပေးရမယ်ဟုတ်ကဲ့ဒါမှသာလဲသူဖြစ်မယ်အခုတော့ဒီသူ့ရဲ့အလက်မှာပါနော်ပစ္စည်းပြတ်သွားတော့ပြန်လုပ်ခွင့်လည်းမရဘူးအဲ့တော့သူအမှတ်မရဘူးသူအလွန်ကန်ဆိုးတယ်ပေါ့နော်အဲ့ဒါကိုဘာလို့ပေးမလဲလို့မေးတယ်ဟုတ်ကဲ့ဆရာတို့လည်းစဉ်းစားနေတာပေါ့နော်ဘယ်ကြမ်းရပြလို့ဖြေမလဲပေါ့အမှန်ကြမ်းရပြလို့ဖြေသွားလဲဆိုတော
ဟုတ်ကဲ့ဆရာဒါလေးတွေကတော့တော်တော်ကြီးကိုလူတွေရဲ့ကျွမ်းကျင်တယ်လို့ဆရာပြောလို့ရပါတယ်နော်ဟုတ်ကဲ့ဆရာဆရာတို့ပေါင်ကြီးတဲ့တော့ကလည်းအဲ့လိုပါပဲဒီမှာရေစာရခုပြောပြရမယ်ဆိုဆရာတို့မနေ့ဆိုရင်ဒီပေါင်ကြီးတဲ့နာမတော်ခဲ့ပါတော့ဒီစာသင်ခန်းနေဆေးပြတွေမတော်ခဲ့ပါဆရာတို့ကဂရင်ကိုတတ်တတ်ရရခင်းရကျင်းရပါတယ်အဲ့ဒါကိုတော့ခင်းတယ်လို့ခေါ်ပါတယ်ဟုတ်ကဲ
Bali sila amai di kishin ya la. Kishin na la tata ya shi ya la. Okay. Okay, tata ya ma shi ma shio wa le. Amai duye le, amai shio le. Okay, sir. Eri amai shio khan ya yin. Eri asang ha. Deba bi la la de bian ni. Asang ni alo ya amai di u pao ma le. Amma ane zo. Pono, amma ane zo su la ga. Amma di pya khan ya lo. Amma ane zo pya toa le asang ha. Di sani te ni gu ni ma. Selalu apas korabo, yang kamu piangui meja, no asal makin sahwalah. Ada betul mak, mak pernah, mak kanya mu, mak pernah kanya ni, kau wan saya jalan meja, mak pernah dengar asal no pernah meh. Ada selalu ni mak, yang ini dia siapa le? Ada pernah no, ni ni pernah ni cik mak, sah cik mak, tu mak pernah awi. Baru le selalu kau ni mak, pingu endui pernah awi. Ah tu nampu jadi tu sian awo, cik cik sian sian sian, sian biar. Ada ni ni pernah ni cik mak. Tetapi mak, kami mak pinguin duit, kita pinguin, emak duit. Ada belok pihak lain, so saya lu terus ada cina mak pinguin senarai pinguin pula, no, pula bila, kalau saya lah senarai mak pinguin, mak pihak apa? Ada tu orang cakap mak kanan, no, tu orang cakap, aku aji yo, cina pihak mahu apa? Cina tanda sesen lu tua apa di? Cina tuan ni semua pinguin mak ya senarai pinguin pula apa di? Cina mak pihak pihak bila ya, ni dah kah mak di? Saya apa aji tuan ni, saya lu aji le ya. Pinguin, pinguin mah itu tak pelajar. Eh, dah lihat jizi alih, dah biasa orang bahu tu abis ni alih lu biar ye. Lu di ni ya jizi alih ni, solusi ni gua pi dua le. Pinguin, pun yang le, cawing gua lahir. Lahir abis pinguin mau pulang lu, no? Tu mian ye, abis lu lu macam mana ye soal ini, siapa tu tengah nak jawab le, no? Ayang, di jizi alih ni ha, no? Biar ada soal lu dia, lu dia tu boleh jaga le. Jadi ni orang siaru hari esok tu tak jual jalan, no, belum ada tak jual mana tu ye. Siapa di mata lu kau ni, mana hari ni yang ni di sini, nak kutung lau, mana cina ni jalan siapa siapa mana. Tapi lewe, tapi yo, kalau cina ni perisa kau cawu cawu nari yo, ya ke ye. Mimi ye, bawa mal, luar lah, luar dia ni yang ni mata tunai mal. No, hello, ni masih apa nama tu? Hari ni aku babi babi mal ni, luar ye sejak. Ajar om pelajar apa ni? Kalau tak ada orang ajar om ni, di perlu perlu mabo no. Jauh na tu aku semotin lagi balik, semotin lagi biro. Di milih luar balik no. Di jauh na tu aku ni, di sini ni kekak boleh mabo. Tapi waktu jauh na aku milih balik, milih aku ni siapa yang ni biro balik no. Cakaplah ni tiro ni, memang cancer pun ni biro balik, balik malay lu milih balik. Tapi macam jauh na apa biro leh lu saya kacau.
Tu cakap ni lo cancer pih di tiram esok. Tu bawa tu account som kau mau kudu dia lo bawa ni. Pada lekuk dia awak, no? Okay, saya. Dan itu dia cakap nak umi ni ane. Ni usia awak yang biar ni. Cakap ni tiram ni. Memang lama leh lo. Hari. Era so ini orang cina yang tu dia alam lepas cime. Oh. No. Ane pada dia lewe lekuk dia malu. No ni ni malu. Tapi tu dia awak, no awak no mesti juga. ไอ้น้องสาวเจ้าหน้าเลยมีเนี่ยมีชาวล้านเนี่ยตีร้องไหมมีบ้านเราไม่เลยหรือเปล่าเจ้าน้องสาวเจ้าหน้าเลยพี่เจ้าน้องเสี่ยวเนี่ยพี่ยังพี่ไหมเนาะไอ้น้องไอ้กองมาเลยด่าเลยอ่ะเนาะพาวพี่ยังน้องด่าเลยเสียจับบ่โอเคตัวเนี่ยโพสต์ในแอดดิชั่นเสียจับเลยพี่ยังด่าเลยโอเคเนาะเสียจับกับบ้านเลยสุดที่พี่ยังเนี่ยมาเก้าเว้ยเนี่ยเสียรู้ว่าบ่ว่ามาเนาะไปร้องมาอาจารย์เนี่ยตะคุเรียนเนี่ยมาลงเล่าผู้สาวเลยพี่ว่าเ
English second opinion so I see it. Okay, yeah. Judy, I can't be a man not how much I see it. Okay. And the John Alia, the care for the attitude, Lee. I might be John Alia, nine more about it. Okay. And Alia, easy Alia, Matanzi Alia, no, the John Lou. So, when I, young lady, Sarah Shrimu, the E.T. Barre, no? Not to go out of Babion and Lelu Bioe. Sarah Luti, the Padalubo, managers in a Padala, eh? Biru temale manajari si mawe no, ada manajari ni patah lewe, kena, kuna manajari ni, no, tu aku pi biru hamyuru, ku cimu me hamyuru, atu ni kuna sekarang biar ciri siwiru, kena jauh awalim. Di amale manajari ni kuna jauh ni mah, sat sahiri kaum musura, izali ni biar aku lu mawe. Eri mana sih izali ni ku biar biawam. Eri tak haru ngah boli, ni manajer dia awal, tu ye, di depan dia awak. Nilai ni sih, tapi itu sahaja mem, so mana jaya ia khawar eh, tapi ni aku, tu orang tu aja awal eh. Ni aku kali, kholi korab sih, mana jaya korab piow awal eh, light awal awat, tapi cuy mem sekarang. Langjar lo, ni piow lima ni tu, kalau time ni lo, ciri ni lo, pule pi ni deh, pang oli lo hamil bo, no. Elo sekarang ni lo leh cawu mah bo. Mian sih tu baru dah jauh, kalau mian ni pun lah, mana? Mian sih terlalu. Kalau tu orang bah uli leh tu, pergi aje dekah mah uli aje. Minum ini tu baru terlalu. Kalau minum leh jauh mah boleh, minum ini apa boleh. Naga mian su tunggu pilih sih esok. Kalau minum tunggu apa no? Su tunggu tanya, so biro boleh. Kalau guna mana jangan lagi lah, guna ni awak, pernah dia awak lupa. Ah cemar orang, lupa ni orang cemar cedu ni. Ngapli mah piao je mah ni, kau tu kau ni mah, ya sih ni, kau ni ngapli yo, tu cedu ni yau tua ni, kau lo all faham boh, yau dia ibo. Nenek nak dia jalan ni, tuan kah sudah mian ni, jangan mah ni, jangan cedu ni, Singapore ni kah, Singapore dah mah piao je mah ni, yau sih, ah Singapore dah yau tua, yau ni yau tua, mana jadi dia dia cang ni, kalau mana jadi apa piao ni solo, ke? Sudah nasong me, sudah awam itu. Jangan orang orang, aku temen tua sahut, terlalu jahat aku. Jangan sign lang sahut, temen sang yau dana, terus ni opian aku dah lulus ni. Sudah naik lagi. Sudah naik lagi, aku jadi orang orang. Hello, balik ni, story ni moral lah. Okay. Mimi ye, manager ni pasti lah ye. Betul mah, kuah sama biar balik ni. Okay. Tu biar lah balik. Ayi nado mah, loh lah, loh. Dari ya, ye cium aje. Elo di dia mah, kalau dia pilih pilih dah siapa le? Mantu minum kolai me, siwe tu kolai de. Kita biar minum berang kalau nado ni nasi. Halo, kalau dia ni lembe. Halo biar lah le, minum biar kan ni biar le solo. Tapi ni bumi ni biar lai bo, mah biar ye bu. Tapi ni sahaja mi biar kolai mah solo lah, no. Elo biar dia ni le pilih doa le, doa le kau mah pilih doa mle. Hala, tapi bocah tu apa? Oh, hari esok yang sunah, jadi lu lili, biola pulu balik. Okay, sih. Okay, nak cakap tu bawa awak sih, belum mahu pungin ya hari esok ni tajir balik. Okay, nanti kalau nak gugur mala, siapa VIP itu mian le, no? CI itu mian le, no? CI itu bo, no? CI itu mian le, VIP kat CI cawa, no? CI Saya ada belum pernah dalam hidup awak. Kaya ni, saya ini saya ikut kalah. Gua pemimpin yang gua, ini saya ini pemimpin leh utri yang, gua saya ikut kalah. Nenek doa ni, lo. Nalih apa balai, siapa pemimpin leh kubu biasa. Di VIP ni apa dulu, saya ni apa dulu, boh, no. Tengah orang ludi awak, aku mama cedui dekau si,
Kamu mah jadi dia kau ni lansau lah ni. Jadi dia yang mesti ya, jadi dia yang mesti ya. Boh, ini mah, kau main luar ni. Ni bau, kan jadi dia yang mesti, kan jadi dia perlu yang ni. Jadi orang bebem, macam mah, di mana jadi dia, nak tahu mah? Kau ni mianai lah jadi dia, kan jadi dia, perlu nak tahu orang yang mana. Jadi orang jadi dia, kau mian sekarang dia yang lain pula ni, yang nak tahu yang mana? Oh, lah. Tapi ni bau, kau mian ni apa? Kau jadi dia, perlu yang ni. Tu ada lidah mah? Mian apa? Ah, mian lah lidah. Oh, tu ada sekali pula deh. Kami ada cerita ini, lain suruh orang memang kau karang karat dia. Ah, hobi. Tapi tu kami ada kau macam tu dia. Jangan kau macam tu dia. Kau nak tahu mah? Alah, mian lah lidah. Tu apa lupa dah le? Tu bapa melupa pun. Bapa melupa, kami apa lupa kau nak tahu yang mana le? Jangan bebek macam tu dia ni, nyah bebek macam tu dia. Tu saya ilu kau le. Saya itu kalau nak tahu dia macam mana. Bapa melu dah saya ini. Eh, dah lewat video cium jual jual lah, walaupun dah mana. Kaya aku bawang dia ni mah, aku siapa lalu dia lu kan, ni siapa itu? Eh, hebat le, hebat le, walaupun ibu milih jual jual lalu sih, lu kau le tu ni. Tu apa bau dah balik ni, mahu la no. โอเคเสียพี่ยามพี่โอเลยแต่ไม่รู้ที่บ้านคือลุงไงอะพี่ยามีน้องพี่ยังทำอะไรสักอาชีพดีแล้วเสียพี่ยามีสุราแต่ไม่รู้ว่า very important person เนาะพี่รู้ว่าเป็นลูกพี่ยามีน้องจ๋าเลยส์ว่า very ideal person เออรู้ป่ะเนาะเออที่ยี่สิบอะไรเนี่ยบอกเลยเสียพี่ยามีอะไรเนี่ยต้องเช่าอะไรไหมส่วนอันนู้นก็ต้องเลยป่ะเนาะโอเคเสียโอเคเออเสียรู้บอกเลยเสียน้องส่งยี่สิบอะไรกูทำพี่ยามีเนาะด่าเราแม่เลี้ยงจ้าเลยกู เพื่ออะไรอย่างนี้วะตัวนี้เนาะเออแล้วเออแบบย้อนเองก็เพื่ออะไรอย่างนี้กูพยายามแบบเนาะด่าเลยแบบมาด่าได้มาเลยมาเจ้าเนี่ยตัวเราไอ้ยี่เจ้านายกูต้องรู้ยาวอะไรเนาะเออแล้วข้าวหลวงอะไรลูดียาวกับบ่เนาะดีมีบ่มีอะมีบ่มีอะตัวมีดีเนาะอะไรกูตัวยันนั่นไม่ที่ว่าเลยมันเลือดปากกันว่ามีบ่มีอะไรสีเนี่ยยาละเออแล้วดีมีบ่มีอะกูอีกเลยรู้เลยตัวเรา hot air balloon ลูกคอเร่ พอลูกฮอตเอเลยตัวที่แท้มาเชียร์เลียปูเนียเลยเนาะเลียปูลายเป็นปอดอะไรบ่ไอ้เลียปูเรนเนี่ยตัวพี่เนี่ยเราจะฮอตเอเบลุงลงเลยคอเร่ฮอตเอบ่ก็เลียบูบ่แล้วเนี่ยจะอะไรมีบ่มีอะไรสีอะไรลูดียาวกับมีบ่มีอะไรสีลายเนี่ยตัวเบย์ยาวนี่เลยตัวมันตียาวเลยแล้วก็เปล่าเลยหรอบ่ก็เปล่าเราตัวมีบ่มีอะไรตัวนี่อากูเซนอะไรบ่เซนอะไรไปแล้วอากูยาวอะไรเปลี่ยนได้ยากแค่เราเอาที่เราไม่เซนไม่เนี่ย เอาเนี่ยจ้างเราเรียนเนี่ยเราไม่มาเดียวกูมีเนาะแล้วมีเลยนี่ว่าเอาเนี่ยว่าเอาบ่ตรงนี้มาพาเลยบ่บ่มีเอาไปขนาดนี้จะน้องเบย์ยาวหรือเบย์ยาวนี่มันไม่ดีบ่าวจะน้องกูสัตว์นายทุนนี่จะนายมาเลยจะน้องเชนนี่อะไรกูชี้นี่เลยยาวหรือจะน้องไอ้เนี่ยเอาเลยตัวกูยี่จีนี่ว่าเลยจะน้องเบย์ยาวนี่ว่าเลยหรือเปล่าไม่มาเลยจีบีหรอเชนครับกระทำดีดีเช่เป้ต้องเสียมายาวนี่เลย เลติจูกับเปล่าลองเลติจูกับเปล่าสุดที่จะเปล่าเลยเอาลูกเปล่าเลยเขมียาตัวเราเปล่าเลยเขมียาอินเจเนียร์เนี่ยดูเลยเขาเดี๋ยงาอินเจเนียร์เว้ยไม่มาเราตีเลยงาอินเจเนียร์ไม่มาเปียมีตีเราบ่ไม่งาเอาเป็นตัวเนี่ยไม่มายาวนี่เลยเลติจูกับเปล่าลองเลติจูกับเราตัวนั้นไม่อินเจเนียร์เว้ยเชียร์เว้ยทำไมไม่เปล่าเลยงาจะพามาตัวมวยมูโอเคเนาะไอ้เรางาตัวเนี่ยไม่เปล่าเปล่าสิหรอไม่งามันนี่จะมาลาลู เปลี่ยนอะไรมีพวกมันเสียหรือเปลี่ยนมีพวกมันเสียหรือว่างั้นมันนี่จะมีอะไรลุ้นดีเลยที่เราบอกเลยถ้าไม่รู้เลยรู้เปล่ารู้สิเลยมีเบลูยาวนี่เลยเบลตัวมันมีปฏิพันธ์เลยพี่เราเลยเนี่ยมีอะไรมีกูยาวด่าเลยมีเลดี้มีอะไรมียาวด่าเลยที่นี่เอาเลยพี่เราไม่ใช่ด่าเลยกระดิ่งเลยมีพี่เด็กเลยแต่นายมีเบลูมันมียาวเลยมีลูเลย กี่จานเลยมั้ยมีพี่เด็กเลยจะน่าอู้มีอะไรไม่ใช่ไหมเอากลับลูกพี่ชิบบุ๋มมีอะไรจุดด่านนี่ดีเลยแล้วมีมันในจานเว็บเสียไหมเลยเขาก็เสียดีเขาก็เสียดีกินเนี่ยเสียเปรี้ยวตัวเด็กแค่ห้าเดือนช่วยเลยแต่มีเนี่ยมันก็เอาจีเนี่ยเปรี้ยวแต่เด็กก็ร้อนเลยเฮียไม่รู้ใช่ไหมเสียเขาก็เสียดีกินเนี่ยเปรี้ยวจ้าตัวเลยจ้าอย่างเดียวเสียนี่ก็ชอบเลยเปรี้ยวจ้าไปบ้างใช่เสียเราบ่เลยเสียกูนั่นเลยดียี่สิบอะไรกู เสียเมียนพับบาร์เลยเนาะตู้เนี่ยเนี่ยตู้เลยเว้ยแต่เรื่องตู้ต้องมาบาร์เลยเจ้าที่ตู้เนี่ยเดี๋ยวจะทานลิจารุชีสารที่มาเนี่ยเฉยนี่เดียวย่อตัวตรงไหนมาเลยเนาะนั่นก็อาจจะเราเลยเว้ยลูกนี่เช็คเกมูย่าไหนมาเลยนะพี่รอที่ลูกซีเวียมาเนาะปาร์ตี้เปย์มาลูกอะไรที่ลูกยี่สิบอะไรพี่เอาเลยลูกฮะเมียนที่บอกเจ้าจ้าว่าเลยเนาะเจ้ามุสยานี่เนี่ยรอยี่สิบอะไรพับบาร์
ဒီဇာလေးတွေကိုဖတ်ပြီးတဲ့အခါမှာမှတ်သားထားပါလိုအပ်ရင်လိုအပ်တယ်လို့အတုံးချကြရပြင်အောင်မြင်မှုတွေကိုရနိုင်ပါတယ်လို့ဆရာကတော့ညီကောင်းချုပ်တွေပြောကြပါလားဒီလိုဟုတ်ကဲ့ပါဆရာအခုလိုမျိုးတမီးတို့ရဲ့ဒီစကိုင်းနဲ့အကျူကေးရှင်းချန်နယ်ကနေအောင်မြင်ခြင်းအတွက်လိုအပ်တဲ့အခြေခံအချက်လက်တို့ပြောပေးရပြင်ဒီလိုမျိုးကြည့်ရှုနေရပရိသတ်တွေရောကျောင်းသားကျောင်းသူတွေရောပါဆရာဟာတာညာရှင်စင်တိ
မိဘပြည်သူများရှင်ကြီးရှုနေကြတယ်မိဘပြည်သူညီကောင်မောင်နှမများနဲ့ចောင်းသားចောင်းသူများလည်းဟာတာញံရှင်စွာနဲ့မိမိတို့ပတ်ဝန်းကျင်ကလူများရဲ့ချစ်ခင်မှုကိုရရှိနိုင်ပြီးတော့အောင်မြင်သူများဖြစ်နိုင်ကြပါစေလို့ကျမတို့ Education Channel ဖွဲ့သားရဆန္ဒပြုလိုက်ပါတယ်ရှင်